အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ဒါ Google ရဲ့ဝန်ဆောင်မှုတစ်ခုဖြစ်တဲ့ဒီ Google DOCS လို့ခေါ်တဲ့ Google Document ကိုအခြေခံနေတယ်ဘယ်လိုသုံးပြမလဲဆိုတော့ဝင်မြပေးသွားမှာဖြစ်ပါတယ်ပုံမှန်အပြည့်ဆိုရင်ကျွန်တော်တို့ကကွန်ပျူတာစတင်တဲ့အချိန်မှာ Microsoft ကနေပြီးတော့ Word Excel PowerPoint စတဲ့ကျွန်တော်တို့ကဒီအခြေခံကွန်ပျူတာစာစီစာရိုက်တွေကိုကျွန်တော်သင်ခဲ့ရတာဖြစ်ပါတယ်အခုကျွန်တော်ပြောပြပေးမယ်ဒီ GoogleDocument ဒီ Google DOCS မှာလည်းပဲကျွန်တော်တို့တွေ Microsoft Word မှာတုပ်ခဲ့တယ်လို့မျိုးပဲကျွန်တော်တို့ဒီ Google Document မှာအသုံးပြုလုပ်ရမှာဖြစ်ပါတယ် Google Document ကိုကျွန်တော်တို့က online ချိရဲ့ဒီကြိုက်တဲ့ဒီ computer တမ်းဖုန်းတွေပါရနေတဆင့်ကျွန်တော်တို့ကအခမဲ့အသုံးပြုနိုင်မှာလည်းဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီ Google ဒီ Document ကိုကျွန်တော်တို့သွားကျင်နေဆိုရင်အရင်ဆုံးကျွန်တော်တို့ရဲ့ဒီ Gmail account တစ်ခုကိုကျွန်တော်တို့ login ဝင်တာမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီကိုယ့်ရဲ့ဒီ tablet တို့ဘာလို့ဒီ mobile ဖုန်းတွေပါကျွန်တော်တို့သုံးပြုချင်တယ်ဆိုလို့ရှိရင်လည်းဒီ Play Store ကိုသွားပြီးတော့ကျွန်တော်တို့ဒီ Play Store မှာ Google Document ဒါမှမဟုတ် Google DOCS ဆိုပြီးတော့အဲ့မှာ Google DOCSဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီအဲ့ဒီ Google Document ကိုကျွန်တော်တို့ကကိုယ့်ရဲ့ဒီဖုန်းထဲ tablet ထဲမှာ install လုပ်ပြီးတော့အသုံးပြုလုပ်ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကကွန်ပျူတာနဲ့အသုံးပြုခြင်းတဲ့သူတွေဆိုလို့ရှိရင်ကျွန်တော်တို့ကဒီ Google ကိုသွားပြီးတော့ Google Search မှာ Google DOCS ဆိုပြီးတော့ကျွန်တော်တို့ဒါရိုက်ရှာပြီးတော့သူ့ရဲ့ website ဖြစ်တဲ့ docs.google.com မှာကျွန်တော်တို့ google.com ကျွန်တော်တို့သွားလိုက်မှာဖြစ်ပါတယ်အဲ့ဒီကျွန်တော်တို့ကပုံမှန်အပြည့်ဆိုလို့ရှိရင်အဲ့ဒီနေရာမှာကျွန်တော်တို့ကကိုယ့်ရဲ့ဒီ Gmail account တွေပိုင်းဝင်တော့ဆိုရင်အဲ့ဒီနေရာမှာ sign in ဝင်ပြရမှာဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့ကဒီ Google Document ကိုကျွန်တော်တို့စသုံးလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအောက်မှာရှိရဲ့ဒီအောက်မှာရှိရတော့ဒါ recent document ပေါ့နော်ကျွန်တော်အရေးကဒါ file တွေပြုလုပ်ခဲ့တဲ့ဒီ recent ဒီမကြသေးခင်က file တွေကျွန်တော်တွေ့ရမှာဖြစ်ပြီးတော့ဒီ blank ဆိုတဲ့ဒီ start new document ဆိုတဲ့ဒီအောက်မှာ blank ဆိုတာတော့ကျွန်တော်တို့ကဒီစာရွက်တစ်ခုကိုဘာမှမပါတဲ့ဒီ blank စာရွက်တစ်ခုအနေနဲ့ကျွန်တော်စားလို့ရမှာဖြစ်ပါတယ်ဒီဘက်ဘေးမှာတော့ template gallery ပဲဖြစ်ပါတယ် template gallery မှာဒီ Google ကနေပြီးတော့သူတို့ဒါအကျိုးပြီးတော့လုပ်ထားတဲ့ design လေးတွေကိုကျွန်တော်သုံးပြလို့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီ template gallery ကိုနှိမ့်လိုက်မယ်ဆိုလို့ရှိရင်ဒီအောက်မှာရှိရဲ့ဒီ category လေးတွေလိုက်category အလိုက်ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်။ဥပမာကျွန်တော်တို့ကအလုံးနဲ့ဆိုင်တဲ့စာရွက်စာတမ်းတွေအလုံးနဲ့ဆိုင်တဲ့ဒီ file တစ်ခုပြုလုပ်ခြင်းနဲ့ဒီ word file တစ်ခုပြုလုပ်ခြင်းနဲ့ဆိုရင်အဲ့ဒီနေရာမှာ word ကိုရွေးပြီးတော့ဒီအောက်မှာရှိတဲ့ဒီ project proposal meeting note အဲ့ဒါတွေကျွန်တော်တို့ပြုလုပ်လို့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်အနေနဲ့ဒါပထမဆုံးကကျွန်တော် blink အနေနဲ့စာရွက်အနေနဲ့ကျွန်တော်ပြုလုပ်ချင်တာဖြစ်တဲ့အတွက်အဲ့ဒီနေရာမှာကျွန်တော် blink ကိုကျွန်တော်နှိမ့်လိုက်မယ်ပြီးရင်ကျွန်တော်တို့ကပထမဆုံးဒါသူကကျွန်တော်တို့ဒီ blink ဆိုပြီးတော့လုပ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့စာရွက်ကိုဒါအလိုလျောက်စိတ်သွားမှာဖြစ်ပါတယ်အဲ့တော့အဲ့ကျွန်တော်တို့ကဒီစာရွက်ကိုဒီကိုယ့်ရဲ့ဒီစာရိုက်မဲ့ဒီ document ကိုကျွန်တော်ကနိုင်မယ်ပေးချင်တယ်ဆိုရင်ဒီပုံမှန်ရှိတဲ့ဒီ architect document နေရာမှာကျွန်တော်တို့ကကိုကြိုက်တဲ့နာမည်တစ်ခုကိုကျွန်တော်တို့ပေးလို့ရပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ဒါသူ့ဟာသူ့အလိုလျောက်စစ်ပြီးသွားပြီဖြစ်ပါတယ်။အဲ့တော့ကျွန်တော်ကကိုစာရဲ့sorry အဲ့ဒီနေရာမှာကျွန်တော်တို့ကကိုရေးချင်တဲ့စာရေးကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်။ဥပမာကျွန်တော်အနေနဲ့ကတစ်ခုခုကျွန်တော်ရေးကြည့်မှာဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့ကအင်္ဂလိပ်စာမြန်မာစာကြိုက်တာကိုကျွန်တော်ရေးလို့ရမှာဖြစ်ပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ကဒါစာပေါ့နော်သူ့ရဲ့ဒီကျွန်တော်တို့ကဒီ Microsoft Word မှာလို့ပဲကျွန်တော်တို့ဒီ Google မှာလည်းကျွန်တော်တို့ဒီ Google Document မှာလည်းပြုလုပ်လို့ရမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီ Hello World ဆိုတဲ့ဟာကိုကျွန်တော်တို့ကsite ကြီးချင်တာ site သေးချင်တာဆိုလို့ရှိရင်သူ့ရဲ့ဒီမှာတူပါမှာကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့က Titan အနေနဲ့ထားခြင်းလဲဆိုရင် Titan site ကိုပြောင်းသွားပြီးတော့
သူရဲ့ဒီ fog design တွေပါdesign တွေပါပြောင်းကျင်နေဆိုလို့ရှိရင်လည်း fog design တွေပါကိုပြောင်းလို့ရမှာဖြစ်ပါတယ်ပြီးရင်သူရဲ့ဒီအရွယ်စားတွေပါချဲ့ကျင်နေချုပ်ကျင်နေဆိုရင်လည်းအဲ့ဒီမှာပြောင်းလို့ရပြီးတော့ဒီဘေးမှာရှိတဲ့ဒီ underline ချားခြင်း underline ဒီစာကို select လုပ်ပြီးတော့ underline ချားလို့ရမှာဖြစ်ပါတယ်သူရဲ့ဒီ color တွေပါအအောင်ချဲ့ကျင်လို့ရှိရင်လည်းဒီမှာ text color background color highlight color ဆိုပြီးတော့ကျွန်တော်တို့ချုပ်ချက်အယောင်နေချဲ့လို့ရတယ်ပြီးလို့ရှိရင်ကိုကနေပြီးတော့ဒီနေရာမှာဒီကိုယ့်ရဲ့ computer မှာရှိတဲ့ဒီပို့တကူကိုကျွန်တော်တို့ upload တင်ကျင်တယ်ဆိုလို့ရှိရင်လည်းအဲ့လိုအဲ့နေရာမှာကျွန်တော်တို့ upload တင်လို့ရမှာဖြစ်ပါတယ်အာပြီးလို့ရှိရင်အဲ့လိုမျိုးကျွန်တော်တို့ဒီပို့ကိုကျွန်တော်တို့ချုပ်တာချဲ့တာဆိုလို့ရှိရင်လည်းဒီဘက်ဘေးမှာရှိရကျွန်တော်တို့ဒီတောက်လေးတွေကိုညှိတောက်လေးတွေကိုဖိဆွဲပြီးတော့ကျွန်တော်တို့ညှိလို့ရမှာဖြစ်ပါတယ်အဲ့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ကဒီ online ပုံမှာရှိတဲ့ပုံတွေကိုရှားခြင်းနဲ့ဥပမာကျွန်တော်တို့ရှားခြင်းနဲ့ online ပုံမှာပုံတွေရှားခြင်းနဲ့ဆိုရင်ဒီနေရာမှာကျွန်တော်တို့ရှားလို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကအဲ့ဒီသူ့ရဲ့ဒီ document တွေကိုကျွန်တော်တို့ကဒီထည့်လို့ရမှာဖြစ်ပါတယ်အဲ့ဆိုရင် Shuri Go ရဲ့ပုံကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်โอเคပါဒါဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရေးလိုက်တဲ့ဒီစာတွေပုံတွေကိုဒီ Google Document မှာအလိုလျောက်သူ့ဟာသူ save လုပ်သွားမှာဖြစ်ပါတယ်ကျွန်တော်တို့တွေကဘာမှ save လုပ်ဆရာမလို့ပါဘူးသူ့ဟာသူ save လုပ်သွားမှာဖြစ်ပါတယ်အဲပြီးလို့ရှိရင်ကျွန်တော်တို့ကဒီ Microsoft Word Excel PowerPoint လိုပဲကျွန်တော်တို့ပြုလုပ်ခြင်းနဲ့ဟာအကုန်လုံးကိုဒီ Word Excel file လိုပဲဒီပြုလုပ်လို့ရမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ကဒီ number list တို့နောက်ပြီးလို့ရှိရင် bullet list တို့ဘာလို့ကျွန်တော်တို့ပြုလုပ်ခြင်းလဲဆိုရင်လည်းအဲ့မှာသူဟာသူ design လေးတွေနဲ့ကျွန်တော်တို့ရွေးလို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီထက်ပို့ပြီးတော့တည်ခြင်းလဲဆိုရင် mode သွားပြီးတော့ကျွန်တော်တို့ဒါရေးလို့ရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီအပေါ်မှာပြတာရဲ့ဒီ menu လေးပဲဖြစ်ပါတယ်အဲ့ menu လေးမှာ file menu မှာဗိုက်ပါလဲဆိုလို့ရှိရင်အဲ့ file menu မှာကျွန်တော်တို့က share ဆိုပြီးတော့ကျွန်တော်တို့ကဒီရဲ့ကိုယ့်ရဲ့ဒီ file လေးကိုကိုယ်တင်ခြင်းနေဒါမှမဟုတ်ကိုယ့်ရဲ့မိသားစုကို share ခြင်းနေဆိုရင်အဲ့ file နေရာ share ကိုနေမယ်အဲ့ file နေရာကကျွန်တော် share ကိုလုပ်ပြီးလို့ရှိရင်အဲ့ဘေးမှာရှိရဲကျွန်တော်တို့ဒါကို share ခြင်းနေအဲ့ loan at people ဆိုတဲ့နေရာမှာကို share ခြင်းနေကို share ခြင်းနေဒီ email လိပ်စာဒါမှမဟုတ်ကိုယ့်အကောင့်ထဲကလူတွေကိုထည့်ရမှာဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်ကိုကကိုယ့်ရဲ့ဒီ file ကိုသူများတွေကိုဒါ link အနေနဲ့ share ခြင်းလဲဆိုရင် copy link ကိုကျွန်တော်ပြုလုပ်ရမှာဖြစ်ပါတယ်အဲ့ copy link နေတဲ့နေရာမှာကျွန်တော်တို့က privacy ကိုပြောင်းပေးရမှာဖြစ်ပါတယ်အဲ့နေရာမှာ privacy ကိုကျွန်တော် change ဆိုတဲ့နေရာမှာ anyone ပုံမှန်အပြည့်ဆိုလို့ရှိရင်ကျွန်တော် restrictive ဆိုလို့ရှိရင်ကိုယ်ပဲအဲ့ file ကိုကြည့်လို့ရအောင်ဖြစ်ပြီးတော့ anyone with this link ကကြာတော့ကျွန်တော်တို့တွေကအဲ့ဒီ link ကိုသူများအနေနဲ့ share လို့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီနေရာမှာကိုပြုလုပ်ခြင်းနဲ့ဒီ permission ကိုကျွန်တော်ရွေးပေးရအောင်ဖြစ်ပါတယ်အကုန်ပြီးဆိုလို့ရှိရင်ကျွန်တော်က done ကိုနှိပ်လိုက်ရင်ဒီ file လေးကို copy ကူးတဲ့ URL လေးကိုကျွန်တော်တို့ကတခြားလူပေးလိုက်ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ file ဆိုတဲ့နေရာမှာနောက်ထပ်ကျွန်တော်တို့ open ပေါ့ open ဆိုတော့ဒီ document file တစ်ခုကိုကျွန်တော်ဖိတ်ချင်တာတော့အဲ့ဒီ make copy ကိုယ့်ရဲ့ဒီ document ကို duplicate လုပ်ချင်တာပေါ့နော်ပွားချင်တာပြီးလို့ရှိရင် email ပေါ့နော်ဒီ code file ကိုသူများ receive ကို email ပို့ပေးမှာနောက်ပြီးလို့ရှိရင် download ဆိုတော့ကိုယ်ခုရေးလိုက်တဲ့ဒီ file ကိုကျွန်တော်ဒီ Microsoft Word ဒီပိုင်းမှာဖွင့်လို့ရအောင်ဆိုပြီးတော့ဒီ Microsoft Word file နဲ့ download ဆွဲခြင်းလဲဆိုလို့ရှိရင်အဲ့ဒီ file လေးကိုကိုယ့်ရဲ့ဒီ computer ထဲကိုဒါ download ဆွဲပြီးတော့ကျွန်တော်တို့ရဲ့ဒီ computer မှာရှိတဲ့ Microsoft Word နဲ့ကျွန်တော်တို့ဖွင့်လို့ရမှာဖြစ်ပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့က version history ဖြစ်ပါတယ် version history ကတော့ကြာတော့ကျွန်တော်တို့တွေကအခုဒီဥပမာကျွန်တော်တို့ကကိုပြောင်းလိုက်ပြေးလိုက်တဲ့ဟာတွေကိုသူ့အနေနဲ့ဒီ revision တွေကိုကျွန်တော်တို့ဒါပြန်ပြီးတော့မားလို့ရှိရင်ပြန်ပြီးတော့ restore လုပ်လို့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ပထမဆုံးကျွန်တော်ဖွင့်ထားတဲ့ blink document ဖြစ်ပြီးတော့အခုဒီဟာကြာတော့ကျွန်တော်လက်ရှိစာရေးရိုက်ထားတဲ့ revision ပဲဖြစ်ပါတယ်
နောက်ထပ်အများကြီးလဲကျွန်တော်တို့ဒီအောက်မှာလှုပ်လို့ရပါသေးတယ်ပြီးဒီကိုဖိုင်ကိုဒီဒီဟိုဖြတ်တာဘာညာ quick query လှုပ်လို့ရမယ်ပြီးလို့ရှိရင် document detail နောက်ပြီးလို့ရှိရင် language ကိုရဲ့ဒီ batter scar ပေါ့နော်ကိုရဲ့ဒီ document ရဲ့ language တွေပြောင်းလို့ရမယ်ပြီးလို့ရှိရင်ဒီဒီကိုရဲ့ဒီ paper site တွေဘာတွေကိုချိန်ကြီးလို့ရမယ်အဲ့ဒါတွေလည်းသူ့လှုပ်လို့ရမှာဖြစ်ပါတယ်အဲနောက်တစ်ခုအနေနဲ့ကတော့ကျွန်တော်ဒီ edit menu ပါ edit menu ကတော့ကျွန်တော်တို့ရဲ့ဒီ Microsoft Word မှာရှိတဲ့ဒီစာသားတွေသူ့ရဲ့ဒီ design တွေကိုဒီ sorry ဒီစာသားတွေ edit လုပ်ချင်ရင်သုံးပြလို့ရမယ့်ဟာတွေဖြစ်ပါတယ် edit menu မှာကျွန်တော်တို့ကဒုဘားမှာသုံးပြလို့ရတဲ့ဟာမျိုးဥပမာ copy paste တွေရှိမယ်ပြီးလို့ရှိရင် undo redo လုပ်တာရှိမယ်အဲတခြားကျွန်တော်တို့ file replace ပေါ့နော်အဲ့ဒါကြီးလုပ်လို့ရမယ်နောက်တစ်ခု view menu မှာကြာတော့ကျွန်တော်တို့ရဲ့ဒီprint layout design တွေပါရှိမယ်ပြီးလို့ရှိရင်သူ့ရဲ့ဒီ mode တွေပါရေးကြည့်လို့ရမယ်ပြီးလို့ရှိရင် ruler ကိုယ့်ရဲ့ဒီပေတံပေါ့နော် ruler or off တွေပါရေးပြုလို့ရမှာပဲဖြစ်ပါတယ်ဒီ insert menu မှာကြာတော့ကျွန်တော်ရဲ့ဒီအခုရိုက်နေတဲ့ဒီ body စာသားကြီးတွေမှာကျွန်တော်ထည့်ရှင်တဲ့ဟာတွေပေါ့နော်အခုမှကျွန်တော်ကဓာတ်ပုံထည့်ရှင်လာအဲပြီးလို့ရှိရင် table တွေထပ်ထည့်ရှင်လာဒါမှမဟုတ်drawing ဆွဲကျင်လာနောက်တစ်ခုကဒီ chart တွေပါဟင် bar chart တွေ column chart တွေထည့်ကျင်လာဒါမှမဟုတ် horizontal line မြင်းချကျင်လာနောက်တစ်ခုဒီ special character တို့ equation တို့တခြားကျွန်တော်တို့ဒီကိုယ့်ရဲ့ဒီ document မှာဒီ apply လုပ်ရမယ့်ဟာတွေပဲဖြစ်ပါတယ် format ကကြောက်ကျွန်တော်တို့ဒီရေးထားစာသားတွေရဲ့ format တွေပြောင်းမယ် size အကြီးအသေးအဲနောက်ဘယ်လိုရှိရင်ဒီ paragraph style တွေပါတွေပြောင်းတာတို့ပါပြီးရင် indent ဒီ size တွေပါအညီညီရအောင်ပါပြုလုပ်လို့ရမှာဖြစ်ပါတယ်သူဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဒီဒီ Microsoft Google Document ရဲ့ tools တွေပဲဖြစ်ပါတယ်ဥပမာ spelling and grammar ကျွန်တော်တို့ဒီကိုရေးလိုက်တဲ့စာလုံးပေါင်းမှန်မှန်စစ်တာတွေပါပြီးလို့ရှိရင်ကိုရေးလိုက်တဲ့ workout explorer ဆိုတော့အခုကိုရေးလိုက်တဲ့စာရင်မှာကျွန်တော်တို့ကဒီ internet ပေါ်ကနေကျွန်တော်တို့ဒီရှာလို့ရမယ့်ဟာတွေဖြစ်ပါတယ်ဥပမာကျွန်တော်တို့က JavaScript အကြောင်းရေးရှာခြင်းတယ်ဥပမာပေါ့နော် JavaScript ဆိုပြီးတော့ကျွန်တော်ရှာလို့ရှိရင်အဲ JavaScriptအကြောင်းကိုကျွန်တော်တို့ online ပေါ်ကနေ reference ယူတာမျိုးတို့ပါတော့ကျွန်တော်ပြုလုပ်လို့ရမှာဖြစ်ပါတယ်။အဲ့ဒီနေရာမှာကျွန်တော်တို့ကဒီ reference footnote အနေနဲ့ကျွန်တော်တို့ဒါပြုလုပ်လို့ရမှာဖြစ်ပါတယ်။ဒါဆိုရင် footnote နေရာမှာကျွန်တော်တို့ reference လုပ်လိုက်တဲ့website ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ကတပ်ပုံတွေပါထည့်ခြင်းတဲ့ဥပမာဆိုလို့ဥပမာထည့်ခြင်းတဲ့ဆိုရင်အဲ့ဒီသူ့ရဲ့ JavaScript ကိုကျွန်တော်နေပြီးတော့ထည့်ရမှာဖြစ်ပါတယ်။ဒီအဲ့ဒါပို့ဟိုကျွန်တော်တို့ယူခဲ့တဲ့ website ကိုလည်းတခါတည်း reference အနေနဲ့ဒါမြည်ရမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ dictionary ပါရတဲ့သုံးပြုလို့ရမှာဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ကဗာ add on ဆိုတဲ့ဟာလေးမှာကြာတော့ကျွန်တော်တို့ဒီဒီကိုယ့်ရဲ့ဒီ document ကိုပေါ့နော်ဒီကျွန်တော် design တွေပါလေးလုပ်ချင်တယ်တခြားပေါ့နော်လုပ်လို့ရတဲ့ဟာတွေကိုကျွန်တော်ကြည့်ချင်တဲ့ဆိုရင်အဲ့ add on ဆိုတဲ့နေရာမှာတွားပြီးတော့ကျွန်တော်တို့ဒီကို install လုပ်ချင်တဲ့ add on တွေကိုကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ကဒီသူ့ရဲ့ဒီဒီ document နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါကျွန်တော်ဒီ video မှာပြောတဲ့ဟာရဲ့အပြင်တခြားကိုလေ့လာချင်တဲ့ဟာရဲ့ရှိရဆိုလို့ရှိရင်လည်းဒီ document help မှာတွားပြီးတော့ကျွန်တော်လေ့လာလို့ရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့က keyboard shortcut ပေါ့နော်အဲ keyboard shortcut ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဒီသူ့ရဲ့ဒီ document ရဲ့ဒီ Google document ရဲ့ keyboard shortcut ကိုကျွန်တော်တို့သုံးပြလို့ရမှာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ကဒီ Google document ကိုကျွန်တော်တို့ကတခြားတယောက်ကို share ပြီးတော့share တယောက်ကို share ပြီးတော့ကျွန်တော်တို့ရဒီ file တစ်ခုတည်းမှာလူတွေအများကြီးတပြိုင်နက်တယ်ကျွန်တော်တို့ file တွေပြင်တာထည့်တာစာတွေထည့်တာကိုလည်းကျွန်တော်တို့တပြိုင်နက်ပြုလုပ်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီ video လေးကတော့Google document ကိုအခြေခံအနေနဲ့ဘယ်လိုသုံးလို့ရလဲဆိုတော့ဝင်ရပေးသွားဖြစ်ပါတယ်ကျွန်တော်တို့တွေကတကယ်လို့ကိုမရှင်းတာတခုခုရှိရဆိုလို့ရှိရင်လည်းဒီ Google မှာဖြစ်ဖြစ်ကျွန်တော်ရှာကြည့်ပြီးတော့ကျွန်တော်တို့ဒီဟာကိုပိုကောင်းအောင်ကျွန်တော်တို့professional ဖြစ်အောင်ကျွန်တော်တို့လေ့လာလို့ရပါတယ်အဲနောက်တစ်ခုအနေနဲ့ခုနလိုပဲကျွန်တော်ဒီ have ကိုတွားပြီးတော့သူ့ရဲ့ဒီဒီ document ထဲမှာကျွန်တော်တို့နှိပ်ပြီးတော့သူ့ရဲ့ဒီ function နဲ့ feature တွေအကြောင်းကိုလည်းအသေးစိတ်လေ့လာလို့ရမှာဖြစ်ပါတယ်ဒီ video လေးကိုဆုံးအောင်တိရှိပေးကြရဲတင်ခဲ့ကြတဲ့ကျေးဇူးများပဲတင်ရှိပါတယ်